င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ29ရက်နေ့အသံလွှင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 92.6 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီနေ့သတင်းတွေတင်းမှာတော့ခေါ်ယူထိမ့်သိမ်းခဲ့တဲ့စိုက်ပျိုးရေးသိပ်ပံတဝဲကျောင်းအုပ်ကြီးနဲ့သားဖြစ်သူအပါဝင်ဆရာဆရာမ9ယောက်ကိုလွမြောက်နေမြေဘက်ကိုပို့ထားတယ်လို့လောင်လုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ကပြောပါတယ်။ KAO ဘ ਹੁ ဌာနချုပ်တရှိရာကချင်ပြည်နယ်လိုင်စာမြို့အနီးကိုစစ်ကောင်စီကလေနဲ့လာရောက်ဘုံကျဲတိုက်ခိုက်သွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော် AA တန်တရားနဲ့ဖမ်းဆီးခံထားတဲ့သူတွေကို3လအတွင်းပြန်လွတ်ပေးမယ်ဆိုပြီးအခု၈လကြာတဲ့အခါမှာဘယ်နှယောက်လောက်ဖမ်းဆီးခံရဆဲဖြစ်ပါသလဲဆိုတာနဲ့မူပြည်နယ်ဈေးကွက်ကလောင်စာစီဈေးနှုန်းတက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ခေါ်ယူထိန်းသိမ်းခဲ့တဲ့စိုက်ပျိုးရေးသိပ်ပံထွေကျောင်းအုပ်ကြီးနဲ့တားဖြစ်တူအပါဝင်ဆရာဆရာမ9ယောက်ကိုလွတ်မြောက်နိုင်မည်ပက်ကိုပို့ဆောင်ထားတယ်လို့လုံလုံမြို့နယ်ဗီတုကာကွယ်ရေးတပ်ဖွဲ့ RPDF ကပြောပါတယ်။ဒေသကာကွယ်ရေးတပ်ဖွဲ့ဖြစ်တဲ့ RPDF ဟာဆူလေ22ရက်နေ့တုန်းကလောင်လုံးမြို့နယ်တောရှိကြီးရွာမှာဖွင့်လှစ်ထားတဲ့စိုက်ပျိုးရေးသိပ်ပံထွေကျောင်းကိုတွားရောက်ပြီးကျောင်းအုပ်ကြီးနဲ့ CDM ပြုလုပ်ဖို့ဆွေးနွေးခဲ့တယ်လို့ဆိုပါတယ်။တွေ့ဆုံဆွေးနွေးပြီးတဲ့နောက် CDM ပြုလုပ်လို့တဲ့ကျောင်းအုပ်ကြီးတော်မြင့်မြင့်ခင်တားဖြစ်တူမောင်အောင်ဟင်းခန့်ခင်မွန်းဖြစ်တူလက်ထောက်ကတိကဦးနိုင်ဝင်းနဲ့တူကျောင်းအုပ်ကြီးဦးခင်မောင်ထွေလက်ထောက်ကတိကတော်တန်တာအေးကွင်းစင်းလက်ထောက်ဦးနေဆန်းနော်ဖြူဖြူတန်တုတ်ကိုလုံခြုံတဲ့နေရာကိုပို့ဆောင်ပေးဖို့ခေါ်ဆောင်လာခဲ့တယ်လို့စူလိုင်လ29ရက်နေ့တုန်းကထုတ်ပြန်ပါတယ်။အဲ့ဒီချိန်မှာစစ်ကောင်စီကအင်အားလုံးကြီးနဲ့ထိုးစစ်ဆင်တာတဲ့ကြောင့်လုံခြုံတဲ့နေရာပို့ဆောင်ပေးဖို့အချိန်နောက်ကျခဲ့တဲ့အတွက်တခြားလူမြောက်နယ်မြေတစ်ခုကိုပို့ဆောင်ပေးထားရတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။လောင်လုံး PDF ကတော့လောင်လုံးမြို့နယ်အတွင်းစစ်ကောင်စီလက်အောက်ခံကျောင်းတွေမှာဖွင့်လှစ်ဖို့တတိပေးထားပေမဲ့စိုက်ပျိုးရေးတိပ်ပံထွေကျောင်းကဖွင့်လှစ်တင်ကြားပေးနေလို့ဝင်ရောက်စီးနှင်းခဲ့တာဖြစ်တယ်လို့ဆိုပါတယ်။အခုဖြစ်စဉ်နဲ့ပတ်သက်ပြီးလောင်လုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ RPDF တာဝန်ရှိသူတွေကိုတန်လွင်တိုင်းကဆက်တွယ်မြင်းများနေပေမဲ့လက်ရှိချိန်ထိအဆက်တွယ်မရသေးပါဘူး။စိုက်ပျိုးရေးတိပ်ပံထွက်ဝဲကျောင်းအုပ်ကြီးနဲ့အဖွဲ့ခေါ်ယူထိန်းသိမ်းခံထားရတဲ့အပေါ်စစ်ကောင်စီနဲ့လက်အောက်ခံအဖွဲ့အစည်းတာဆင်ချီကကန့်ကွက်ရှုတ်ချကြောင်းကြေညာချက်ထုတ်ပြန်ထားတယ်လို့စစ်ကောင်စီကလည်းအခုဖြစ်စဉ်ကိုစုံစမ်းနေတယ်လို့ဆိုပါတယ်။နဖက်စီရေးတင်းမာနေတဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ဘ ਹੁ ဌာနချုပ်တရှိရာကချင်ပြည်နယ်လိုင်စာမြို့အနီးကိုစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်သွားတယ်လို့ KIO သတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ဇူလိုင်လဇန်ပိုင်းကစပြီး KIO ဘ ਹੁ ဌာနချုပ်တရှိရာလိုင်စာမြို့အနီးတစ်ဝိုက်ကိုစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးလာတာကြောင့်စစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားနှစ်ဖက်စစ်ရေးတင်းမာနေတယ်လို့ထိတွေ့တိုက်ပွဲတွေဆက်လက်ရှိနေတာပါနှစ်ဖက်စစ်ရေးတင်းမာနေတဲ့ဝိုင်းမော်မြို့နယ်နမ်ဆန်ရံကြေးရွာအနီးဘက်ဝင်းကျင်ကိုဇူလိုင်လ29ရက်နေ့ည7:00ဝင်းကျင်လောက်မှာစစ်ကောင်စီကလေယာဉ်နဲ့ဘုံးကျဲတိုက်ခိုက်ခဲ့ပါတယ်ဘုံကျဲတိုက်ခိုက်ခံရမှုကြောင့်နမ်ဆန်ရံရွာနာကမဒီးရံနဲ့အောင်ချာကျေးရွာကြားကြားရောက်ပောက်ကွဲခဲ့ပြီးထိခိုက်ပျက်စီးမှုအခြေအနေကိုတော့မသိရသေးဘူးလို့ဗမူးကြီးနော်ဘူးကပြောပါတယ်ပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့တုန်းကလည်းမြစ်ချနာပုံမော်ကာလမ်းမှာရှိတဲ့နေရာ3ခုမှာစစ်ကြောင်းလှုပ်ရှားလာတဲ့စစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တို့အကြား3ကြိမ်ထပ်မင်းမြေပြင်မှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်ဇူလိုင်လ21ရက်နေ့ညကလည်းနမ်ဆန်ရံရွာတဲ့ကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ရွာအုပ်ချုပ်ရေးမှူးရုံးနဲ့ဖျားကြောင်အနီးကျရောက်ပောက်ကွဲခဲ့လို့အဆောက်အုံပျက်စီးပြီးနွား၄ကောင်သေဆုံးခဲ့ပါတယ်မွန်ပြည်နယ်တထုံမြို့နယ်ထုံးပိုကျေးရွာအထက်ကိုစစ်ကောင်စီတပ်လက်နက်ကြီးရွယ်ချက်ရှိရှိနဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်ရဲသား၁ယောက်သေဆုံးပြီး၄ယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU တထုံခရိုင်ကထုတ်ပြန်ပါတယ်။တထုံမြို့နယ်ဝီရောရွာခြေဆိုင်စစ်ကောင်စီချင်းမြန်တပ်ရင်ခမရ၉တပ်စခန်းကိုပြီးခဲ့တဲ့ဇူလိုင်လ29ရက်နေ့မနေ့ပိုင်းက
ก็ยังมีตาลุ่มยาวยิ่งดำดอกเกียร์ในเรือปูปองตะเพกัดตัวยาวใจไข่เขเรตัวนับเพื่อใจปวยพี่ปวาเขระบ่าใจปวยพี่ปวาเรนเอาสิ่งสิ่งตัดสังขังกันนี่ทงบุรีจีอาป่าวันนี้นับป่าวันจินจีอาดีเทกุเลนจีอาลงลิสเซ่เทมเน่สิ่งสิ่งกับพี่ขัดใจไข่เขบ่าเร่สิ่งสิ่งเลนจีพี่ขามุจังทงบุรีจีอาเน่แต่เสชินีอายุเอ๋ส่อเอโกชินีอามาปวยจิมิตเต๋งเขบิจันลีอาการอเลนจีที่มันตายยาสิเขจาระบ่าสิ่งของสีตัดสังได้ขยมอดเวงเกณฑ์ในเรื่องปูปองตอบไปกันนิยมเตะส่งบีนิยมตายยาชิกะตโลอันนั้นสิ่งของสีไปกันเลยเลี้ยวแทมเนที่ขยเตะส่งในเนื้อลูกเขยอยู่จะทงเขยดาวินสีดูเรกับเปียวบาร์เร่แต่ป่วยด้วยสีเย็นเนี่ยมันจะใส่เนี่ยตาปิดดูเร่นี่ทายาจียาเรื่องของสิ่งของสีตายเลยเนี่ยจีบขามุฮายาสูบมือเรกูท่ามันจูรุนีรับพี่เตะลูกโซบาร์เร่နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အနီးကမိုင်ကုန်းလမ်းမှာရှိတဲ့ဒေါနာအလရီကူးကံမှာစစ်ကောင်စီတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်တို့အကြားဇူလိုင်လ28ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲထဲစစ်ကောင်စီတပ်ဘက်က၈ရောက်တည်တယ်လို့ KNL ကပြောပါတယ်။တရက်နီးပါးဖြစ်ပွားခဲ့တဲ့နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတိုက်ပွဲထဲစစ်ကောင်စီတပ်ဖွဲ့ဝင်၈ရောက်သေဆုံးပြီးတော့၃ရောက်ဒဏ်ရာရရှိခဲ့တယ်လို့ကြားဖြူစစ်ကြောင်းစစ်ရေးချုပ်ဗိုလ်ဆေးမှုကပြောပါတယ်။နှစ်ဖက်တိုက်ပွဲအတွင်းမှာတော့စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုရှိခဲ့ပေမဲ့တော်လှန်ရေးအင်အားစုတွေဘက်ကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဗိုလ်ဆေးမှုကပြောပါတယ်။တိုက်ပွဲဖြစ်ပွားမှုအတွင်းထိခိုက်သေးဆုံးမှုများခဲ့တဲ့စစ်ကောင်စီကအရက်သားပြည်သူတွေနေထိုင်တဲ့ရွာတွေဘက်ကိုလက်နက်ကြီးတွေနဲ့ရည်ရွယ်ချက်ရှိရှိပြန်လည်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်ကရားပြည်နယ်ခေါ်ကရီနီပြည်ရွာတင်မြို့နယ်ဘက်မှာပြစ်ချလိုက်တဲ့စစ်ကောင်စီရဲ့တိုက်လေရင်ပျက်စီးမှုတချို့ကိုမှတ်တမ်းတင်နိုင်ခဲ့ကြောင်းနဲ့တီးကြခိုင်လုံတဲ့တပ်တွေအထောက်ထားတွေကိုရရှိထားတယ်လို့ကရီနီပြည်လူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ် UKNPLF ကလာလာတာကထပ်မံထုတ်ပြန်လိုက်ပါတယ်ဇွန်လ30ရက်နေ့ကပြစ်ချနိုင်ခဲ့တဲ့စစ်ကောင်စီတိုက်လေရင်ဟာ KHW အမျိုးအစားဖြစ်ပြီးလေရင်အမှတ် 3935 ဖြစ်တယ်လို့ကလာလာတာကထုတ်ပြန်ထားတာပါစစ်ကောင်စီရဲ့ပိုရှင်ရှိတဲ့ပိုကြီးတော်စင်လေ4198ပေါံဖြိုးကျော်လေ4349တို့တောင်းကိုလေရင်ကွင်းကနေပြန်တက်လာခဲ့တယ်လို့စုလိုင်လ29ရက်နေ့မှာထုတ်ပြန်ထားပါတယ်ပြစ်ချခံလိုက်ရတဲ့လေရင်တွင်တည်ဆုံထားတဲ့စစ်ကောင်စီရဲ့လေတပ်ကပိုကြီးတော်စင်နဲ့ပိုအောင်ဖြိုးကျော်တို့ကိုလည်းစစ်ကောင်စီကသူကြီးကောင်းပွဲတစိတ်တွေကိုချင်းမြင့်ထားတဲ့အမိန့်ကြေညာစာကိုစုလိုင်လ23ရက်နေ့မှာတွေ့ရှိခဲ့ရတယ်လို့ကလာလာတာရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီတပ်ဟာပြက်ကျနေတဲ့လေရင်ပိုင်းစတွေကိုလည်းပြန်လည်တင်းစစ်ခဲ့တယ်လို့ကလလတာတပ်ဖွဲ့ဝင်တွဲဖက်အထွေထွေတွင်ရေမှုနဲ့ရဲပေါ်လော်လင်းဆိုးကလည်းဆက်ပြောပါရတယ်။အဲ့တလို့တိုက်လေရင်ကိုရွာတင်းမြုတ်ချေဆိုင် BGF တပ်ရင်အမှတ်13395အနီးမှာစွန်လ30ရက်နေ့မှာပူးတွဲတပ်ဖွဲ့တွေကပြစ်ချနိုင်ခဲ့တာဖြစ်ပါတယ်မိုးတီးထန်စွာရွာသွန်းပြီးတောင်ကျချောင်းရီစီးစင်းမှုတွေကြောင့်မုန်ပြင်းနဲ့ရေးတန့်ဖြူစရမှုတို့မျိုးအတွင်ဒုတိယအကြိမ်ရေကြီးရေရှမ်းမှုဖြစ်ပွားနေပါတယ်။ဇူလိုင်လ28ရက်နေ့ကတည်းကမိုးတီးထန်စွာရွာသွန်းပြီးတောင်ကျချောင်းရီတွေစီးလာတာကြောင့်ဇူလိုင်လ29ရက်နေ့မနက်ပိုင်းကစပြီးရေမြို့နယ်အတွင်းမှာရှိတဲ့ဟန်ကန်ဒူယာစတဲ့ရွာတွေနဲ့တန့်ဖြူစင်းမျိုးပေါ်ကအနိုင်ပိုင်းရက်ွက်တွေထဲမှာရေကြီးရေရှမ်းနေတယ်လို့ဒေသခံတွေကပြောပါတယ်။ဒါ့အပြင်မိုးတီးထန်စွာရွာသွန်းမှုကြောင့်ဘုဒ္ဓံဖြူစက်ကားလန်ပိုင်းနီဘရောရွာနဲ့ရောင်းတောင်းရွာကြားအပြင်ကွမ်းလန်ရွာနဲ့ဖောင်းစိန်ကြားကားလန်ရေကျော်မှုဖြစ်ပွားနေပြီးဆိုင်ကယ်နဲ့ကားအသေးတွေဖြတ်တန်းသွားလာလို့မရဘူးလို့ဒေသခံတယောက်ကပြောပါရယ်မူရုံတံဖြူစီရဲ့ကားလမ်းကိုအသုံးပြုသွားလာကြမဲ့ခီးသွားတွေအနေနဲ့အခြေအနေကိုစုံစမ်းပြီးမှသွားလာကြဖို့ကိုလည်းဒေသခံတွေကပြောပါရယ်။မနေ့ကညနေပိုင်းမှာလည်းတံဖြူစက်မျိုးပေါ်ရက်ကွက်တချို့မှာတော့လေပြင်းတိုက်ခတ်ပြီးနေအိမ်အမိုးလန်တာတစ်ပင်ပြိုလဲတာတွေဖြစ်ပွားခဲ့ပါရယ်။မူပြည်နယ်မှာဒေသအလိုက်မိုးကြီးနိုင်ပြီးနောက်နှစ်ရက်အထိမိုးပိုနိုင်တယ်လို့မိုးလေဝသနယ်ဇလားပေတာဦးစီးဌာနကဇူလိုင်လ29ရက်နေ့မနက်ပိုင်းမှာထုတ်ပြန်ထားပါရယ်။
คุสบีเดนลอริกุตินสับปีดอมาบาเซกาวซีเนเอเอพิคายเซยามาเอเอตันเดียเนเตียสเวสุคันทาดูริกุตงลาอดวินเปียนลุบเปโปตบอตุญีมุริปาวินเกบิเมเลฟันซีคันทาดูระคายอยัตตา200จูโกชิละจาเรอทีเปียนมลุบเปตีเดอเปียนปุ้มมาอมูมูเนทองฉะเนบาเรอทีไซกุโรนารินจราเอเมคไคกะสุซีทาบาเรเอเอตันเตียเนี่ยเดียสวยสุขันทายาตุริโกต้องละอัตวินเปลี่ยนหลบไปโบตบอตุญีมุนุชีเกไปเมนับเพื่อตบอตุญีเจโกสิกาวสิพักกับโชพาวนีราพิเตลูเอเอพยอเยสุกุนชีตูอุคันตุขากับทบพอพยอสุทาวารีอะคุลุโชพาวนีราริจาวรักไคมาชิมิยุยไตปวยริพิลานายเนลูอุคันตุขากับตดีปีทาวารีแต่จอบเนี่ยไตปวยกาลาอัตวินสิกาวสิพักกับรักไคกับมิวเนติติกาอภิเมอเยตาพิตู964ยอกโกพันซีเกบารีเอรี่อะเทกา203ยอกโกรอအပြည့်အခက်ရဲစေးပြီးရှစ်လကျော်ကြာတဲ့အထိဆက်လက်ဖန်ဆီးထားစေပဲလို့ဥက္ကဋ္တုခါက ULAA ရဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။စစ်ကောင်စီဘက်ကအခုလိုပြုလုပ်နေခြင်းဟာစစ်ကောင်စီနဲ့ AA တို့အခုနောက်ပိုင်းတစ်ဖက်နဲ့တစ်ဖက်ပြေးလည်မှုမရရှိတာကြောင့်ဖြစ်နိုင်တယ်လို့တရားစွဲဆိုခံထားရသူတရှိုးရဲ့အမှုန်ကိုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှင်တွေတူကပြောပါတယ်။ဆိုတော့တရားရုံးတွေရဲ့သဘောကတော့เนาะဒါပေါ့เนาะဒီတစ်ဖက်နဲ့တစ်ဖက်ပေါ့เนาะအဲ့ဒီပေါ့เนาะဒီတရားဆွဲအဖွဲ့အစည်းဖြစ်တဲ့စစ်တပ်ကเนาะမိသိမ်းပြရင်တော့သူတို့ကတော့เนาะဒါဒီအခုလှုပ်ပေးမဲ့သဘောလို့တော့ရှိနိုင်တာပေါ့เนาะအဲအဲအဲ့လိုတော့သတင်းရတယ်ဒါမှမဟုတ်နောက်ပိုင်းမှာမပြေမဲ့လည်းဖြစ်သွားတယ်ရှိဖို့အဲမပြေမဲ့လည်းဖြစ်သွားတဲ့အခါကျတော့ဒီဟာတွေနဲ့ပတ်သက်ပြီးတော့เนาะထိုက်တင်တဲ့ပြစ်ဒဏ်တွေပေါ့ဗျာဒါတချို့အမှုတွေဆိုရင်မညှိဘူးမညှိပါမယ်လို့နော်ဒါဟိုပါပေါ့နော်ဒီထိုက်တဲ့နဲ့ပြစ်ဒဏ်လေးကြီးပေးရတဲ့အခါကျတော့တရားရုံးဘက်ကလည်းတာဝန်ကြီးတယ်ဆိုတဲ့သဘောပေါ့နော်စစ်တပ်ဘက်ကမိန်စိမ်မပြလို့တရားရုံးဘက်ကလည်းစစ်တပ်အလို့ကြပြစ်ဒဏ်တွေရှာမှတ်တာနဲ့အမှုန်ကိုဆက်လက်စစ်ဆေးတာတွေကိုလှုံ့ဆော်လာနေတာဖြစ်တယ်လို့လေသူကပြောပါရယ်တရားစွဲခံထားရသူတွေရဲ့မိသားစုဝင်တွေအနေနဲ့မတရားဖန်ဆီးတရားစွဲခံနေရသူတွေကိုအမြန်ဆုံးပြန်လွှတ်ပေးဖို့တောင်းဆိုနေကြပါရယ်မူပြီးနဲ့မော်လမြိုင်73စီဈေးကွက်မှာအခုရက်ပိုင်းအတွင်း73စီတလီတာကို7400နီးပါးအထိဈေးနှုန်းမြင့်တက်လာတယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကတန်လွင် time ကိုပြောပါတယ်။ဘယ်အတိုင်းတာအထိမြင့်တက်နေတယ်ဆိုတာကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်။စက်ကောင်စီထိန်းချုပ်ထားတဲ့73စီဈေးနှုန်းဟာ95ဒက်စီတလီတာကို7300ဝန်းကျင်ကနေ7400နီးပါးအထိ92ဒက်စီတလီတာကလည်း7200ဝန်းကျင်ကနေ7300ကျော်အထိဈေးနှုန်းမြင့်တက်လာတာပါ။ဒါအပြင်ပရီမီယံဒီဇယ်ကလည်း7260ဝန်းကျင်ကနေ7400ကျော်ရိုးရိုးဒီဇယ်တလီတာကို7200ကနေ7300ကျော်အထိဈေးနှုန်းပြန်လည်မြင့်တက်လာတာဖြစ်ပါတယ်။73စီဈေးနှုန်းဟာကမ္ဘာ73စီဈေးနှုန်းမြင့်တက်လာတဲ့အတွက်ဈေးနှုန်းလိုက်တက်လာတာဖြစ်တယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တို့ကပြောပါရည်ဒီကတောင်းတယ်လေဘူဂျီဟိုပမမူဟာကတော့အစရတော့ဒီဈေးနှုန်းတော့ဒီဈေးမှာတော့ဟိုထိန်းတာတော့ကျန်တဲ့ကုန်ပစ္စည်းတွေကလည်းမထိန်းတော့စီဈေးတော့ထိန်းတော့နိုင်တယ်ဒီရတော့သူစီရနေရဝေရတယ်ဆိုတော့ဒီရောင်းတဲ့ဈေးတိုင်းပဲရောင်းဝေရတာပေါ့ကမ္ဘာရေနံစိန်ဈေးကွက်မှာတော့ဇူလိုင်တတိယပတ်အတွင်းဒဇီကိုအမေရိကန်ဒေါ်လာ85ဝန်းကျင်သာရှိတဲ့ရေနံစိန်ဈေးဟာဇူလိုင်28ရက်နေ့မှာဒဇီကိုဒေါ်လာ80ဝန်းကျင်အထိပေါက်ဈေးရှိနေတာပါ73စီကျွမ်းကျင်သူတွေက73စီဈေးနှုန်းကိုစစ်ကောင်စီထိန်းချုပ်ထားပေမဲ့လက်ရှိဖြစ်ပေါ်နေတဲ့ငွေကြေးဖောင်းပွမှုပြဿနာအပေါ်ဘလောက်ထိတောင်းခံထားနိုင်မလဲဆိုတာစောင့်ကြည့်ရမယ့်အခြေအနေရှိတယ်လို့သုံးသပ်ပါတယ်။စက်ကောင်စီတတ်မှတ်ထားတဲ့73စီဈေးနှုန်းဟာရန်ကုန်နဲ့မန္တလေးတို့မှာတလီတာကို7200ဝန်းကျင်သာဈေးရှိပေမဲ့ရှမ်းပြည်နယ်ကျိုင်းတုံမှာတော့တလီတာကို7300ကျော်အထိပေါက်ဈေးရှိနေတာပါ။စက်ကောင်စီဟာအာဏာသိမ်းပြီးနောက်73စီဈေးနှုန်းတစ်ခုလုံးကိုထိန်းချုပ်ထားတာဖြစ်ပြီးလက်ရှိမှာလည်း73စီဆိုင်တွေထံခွဲတဲ့နဲ့ရောင်းချပေးတဲ့စနစ်ကိုကျင့်သုံးနေတာပါ။73စီဈေးနှုန်းဟာအာဏာမသိမ်းခင်က NLD အစိုးရလက်ထက်ကတလီတာကို7600ဝန်းကျင်သာပေါက်ဈေးရှိပြီးအာဏာသိမ်းပြီးနောက်73စီဈေးနှုန်း၄ဆကျော်မြင့်တက်လာသလိုဈေးနှုန်းမတည်ငြိမ်မှုတွေလည်းဆက်တိုက်ဖြစ်ပေါ်နေပါသေး나신게야라가로 BNI 라디오의내신뜻인시즌을ဖြစ်ပါတယ်ဒီအစီအစဉ်ကိုတော့내신မြန်မာစံတော်ချိန်9:15မိနစ်ကနေ
คนในขวดที่สังหารนี้จะทุเรียนตัวมาพิบารีน่าเสียงปีจาร์เรตจะเจือจุดเต็มอะไรเช่น